ဒီနေ့ငွေနေမွေသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်သုံးခုနှစ်စက်တင်ဘာလအတွင်းဟုတ်ဒီရပြသန်းရလမ်းကြောင်းနေမှာအတားစီတိုက်ခတ်နေတဲ့ရှိတဲ့ကိုစီမံထားတာတမျိုးလက်တွေ့တမျိုးကြောင့်ပဲမဖြစ်မနေလောက်ကံမှုနဲ့ဆုံးမမအောင်မြင်မယ်စီမံကိန်းချမှတ်ပြီးလှုပ်ချင်းတဲ့ပေါ်ပေါက်လာတဲ့ခွင့်ရတွေကိုလက်တွေ့အသုံးချမယ်ကာလတစ်ခုဖြစ်ပါတယ် ဒီမေးခြင်းတဲ့အကြောင်းလေးပေါ်လာရင်ဒီစံစာနီဘိုအက်ပလီကေးရှင်းကိုအသုံးပြုပြီးတော့မေးမြန်းလိုက်ရုံနဲ့ကိုယ်တိုင်ကိုယ်ကျလူတွေ့လာမေးတဲ့အတွေ့အကြုံမျိုးရရှိအောင်စူးစမ်းပေးထားတယ်။ဒါကြောင့်စံစာနီဘိုအက်ပလီကေးရှင်းကိုယုံကြည်စွာသုံးချနိုင်ကြောင်းတင်ပြပါတယ်။တရက်နေ့မှာရံများမဲ့တိုက်ခတ်များမဲ့တောင်ရက်ကိုတည်သွားစရာနည်းဖြစ်တတ်တယ်။ နေ့စနေနိုင်တဲ့တနင်္ဂနွေတွင်အသွားလာနေတိုင်ကျဆိုင်ရမယ်။နေ့ရက်နေ့ကတော့အညာဆိုးကင်းပြီးကောင်းခြင်းဘက်ကိုတည်တာမှန်တယ်။ဒါပေမဲ့အနောက်ရက်ကိုတည်သွားစရာနည်းဖြစ်တတ်တာတော့ရှိနေစေဖြစ်တယ်။နေ့တနင်္ဂနွေနဲ့သုံးနိုင်တွင်ရာရာသတိထားရမယ်။သုံးရက်နေ့မှာပေါ်ပေါက်လာတဲ့ခွေရည်တွေပြန်လည်အစဉ်ပြေလာမယ်ရပိုင်ခွေနေပြန်လည်တောင်းဆိုရရှိနိုင်တယ်။လေးရက်နေ့ကလုံးသမျှကြံသမျှအောင
ကျောင်းရည်မှာလူယုံထားလို့မရဘူးရံများချင်းပြိုင်များချင်းရှိမယ်ခொနည်းနည်းကတော့မိသားစုနဲ့ပတ်သက်တဲ့ကောင်းခြင်းတိုးတက်ခြင်းတကားကြုံခြင်းပြောရွေးသူတွေစံပွင့်ခြင်းမေတ္တာရေခံကောင်းခြင်းတွေကိုကြောင်းမယ်တပတ်တကာလအတော်တွင်မှာဇာတာပတိနေ့သောကြံနေ့စနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောက်ရှက်တွေဖြစ်တတ်တယ် ဒီကိုး6နှစ်နေအကျိုးပေးပါတယ်အနီအောင်ပန်းရောင်တို့ကိုသုံးပြီးတော့အလိုရှိရကိစ္စများဆောင်ရွက်ပါအနီအောင်ပန်းဝင်လေးတွေဖျားကတ်လူပူဇော်ပြီးတော့လိုရာဆုတောင်းမှာဆုတောင်းပြပါလိမ့်မယ်ဂျေဇုတင်ပါတယ်ဒီနေ့လာနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်စက်တင်ဘာတော်တွင်မှာအရေးပါတဲ့ဘဝပြောင်းလဲတဲ့တိုးတက်မှုတွေရှိမယ် ရှိမန်းချက်တွေကိုလက်တွေ့ကောင်းထည့်ဖို့အောင်မြင်မယ်မထင်မှတ်ပဲပေါ်ပေါက်လာတဲ့ခွေးတွေကိုလက်တွေ့ဆုံးချပြီးတော့အစ်မြောင်မြင်ခြင်းနဲ့တိုးတက်ခြင်းကိုဖန်တီးရရှိနိုင်လိမ့်မယ်တရက်နေ့မှာအရာရာဆင်ပြေမယ်လုံးသမျှတိုးတက်မယ်ဒါပေမဲ့တောင်ရက်ကုန်တည်သွားစရာနေရှိတတ်တယ်နေ့ဆက်နေနိုင်တဲ့တဏ္ဍာန်ခွဲကြသတိထားနေ့ရက်နေ့မှာရပိုင်ခွင့်တွေပြန်လဲတောင်းဆိုရနိုင်တယ်အရက်ဝင်
ตัวนี้ก็ได้ซ้อนในด้วยมาชามยาได้ตัวยันนี่มารอลงสงกลางเงินกันเนี่ยสามวันเดียวเสียเปลี่ยนไม่กูยามเลยเลี้ยนนี่มาเช็ดทุนสามวันเดียวกิจการนี่ก็จบไปปีละคนยังได้เลยบ่ไหมงานยันนี่มาลูกบ้านมาส่งพี่เจ้ามาไหมสิ่งนั้นเสียเปลี่ยนชาวยันนี่มาไม่กังสุดกังทั้งกูยามเลยคนยันนี่มาอุดิเจ็บยังมีลูกเด็กกิจการเสียเปลี่ยนไหม อย่างวันนี้ก็จะก็กังดอเสร็จสมุจูเป็นมุจยามเลยแต่ประเดี๋ยวตอนนี้ลายเงาปูทุนเนี่ยเวทุนเนี่ยกังจูเป็นเลยตอนนี้ก็เนี่ยสิ่งนี้เนี่ยเวทุนเนี่ยเจ้าข้าเป็นได้เจ้างานกูก็นั่นเนี่ยจูเป็นเลยอาวายังอพยายังโน่นนี่ยังดูก็ต้องมีลูกศิษย์กิจสัตว์สามเณรเนี่ยอาวายังบ้านเวนูก็พยายามดูอยู่ลูกศิษย์สุดท้ายสุดท้ายเป็นไหมเจ้าสุดเดียวมาเลย เองานี่ไม่ดูอารมณ์มิงลาบ้านนัดท่านนั่นเสร็จตรง
September 10th ဟာဘဝတိုးတက်မယ်လှလှချက်အောင်မြင်မယ်ငွေကြေးကံကောင်းမယ်အလုပ်တိုးတက်ခြင်းအလုပ်ရရှိခြင်းလုပ်ငန်းကြံစည်ရည်ရွယ်ချက်အောင်မြင်ခြင်းရှိမယ်ဖြစ်လိုသောဆန္ဒတို့ပြည့်မြောက်မယ်တရက်နေရာကိုတွေ့ရာရာဆင်ပြေတဲ့နေ့ဖြစ်တယ်ဒါပေမဲ့တောင်ရက်ကိုတည်သွားစေနေရှိတတ်တယ်နေ့၁၂နိုင်နဲ့တနိုင်ခွဲတွင်ဂရုဆိုက်ရမယ်နှစ်ရက်နေ့မှာရံများမယ်တိုက်ခတ်များမယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်အနောက်ရက်ကိုတည်သွားစေနေရှိတတ်တယ်နေ့တနိုင်ခွဲနဲ့၃နိုင်ကြာအရာရာသတိရှိရမယ်၃ရက်နေ့မှာငွေကြေးလက်ကောင်းခြင်းအပြောင်းလဲနဲ့တိုးတက်ခြင်းကံတွေဖွင့်မယ်၄ရက်နေ့မှာထူးခြားတဲ့အပြောင်းလဲနဲ့တက်လန်းပေါ်မယ်အတိုက်ခံအလုံးကိုကြော်လွှားပြီးအစဉ်ပြေမယ်၅ရက်နေ့မှာငွေကြေးလက်ပွင့်ခြင်းမိကောင်းဆွေကောင်းထောက်ကူရခြင်းကြောင့်မယ်၆ရက်နေ့မှာရှင်ပြိုင်မှုမှသမျှအောင်မြင်ခြင်းကိုကြောင့်မယ်၇ရက်နေ့မှာဂတိပြည့်သူတွေနဲ့တွေ့တတ်တယ်သတိနဲ့ရှင်ပြီးလောက်ပါတနင်္လာနေ့အင်္ဂါနေ့စောက်ကြာနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေကြာသာပတိမွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်။ရှစ်ခွန်ကိုကနံကြိုးပေးတယ်။အပြာရစ်ရောင်မိခိုးရောင်နက်ပြာရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်နိုင်ပါလေ။ကောင်းသောကံကြမ္မာနဲ့တိုးတက်ခြင်းများရစေရန်လို့ငါအနီရောင်ပန်းဝင်လေးတွေဖျားတင်ပြီးအလိုရှိရာဆုတောင်းပါ။ကျေးဇူးတင်ပါတယ်။အုတ်ထုနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်စက်တင်ဘာလဟာအပြိုင်ဆိုင်အလုံးကိုကြော်လွားပြီးဘဝတိုးတက်မှုရရှိမယ်။ဝေးကွာနေတဲ့သူတွေနဲ့ပြန်လည်ဆုံစည်းမယ်။စီးပွားကံတိုးချဲ့ခြင်းအလုံးချက်စီသည့်အောင်မြင်ခြင်းနဲ့ဘဝရည်မှန်းချက်တို့ကိုရှေ့တိုးဆောင်ရွက်အောင်မြင်တဲ့ကာလဖြစ်တယ်။ဝေးစုဆောင်းရန်ခက်ခဲတဲ့ကာလပါပဲ။တရက်နေ့ဟာအရာရာဆင်ပြေတဲ့နေထားရှိတယ်။ဒါပေမဲ့တောင်ရက်ကိုတည်သွားစေရန်ရည်ရှိတတ်တယ်။နေ့၁၂နိုင်ကနေတနိုင်ခွဲတွင်ကြိုးဆိုင်ရမှာပေါ့။နေ့ရက်နေ့မှာယံပြဿနာတွေနဲ့ထိတိုက်တွေ့မယ်။စိတ်ပင်ပန်းမယ်။ပြဿနာတွေကအနောက်ရက်ကဖြစ်တတ်တယ်။နေ့တနိုင်ခွဲနဲ့၃နိုင်ကြာအရာရာသတိရှိရမယ်။၃ရက်နေ့ကတော့အလုံးစုံစင်ပြေမှုနဲ့တိုးတက်မှုရှိမယ်။မိကောင်းဆွေကောင်းထောက်ကူရခြင်းကံမြတ်မှခြင်းရှိမယ်။၄ရက်နေ့မှာပစ္စည်းပြောက်တတ်တယ်။ခီးသွားရကြိုးရှိတယ်အပြောင်းလဲနဲ့တက်လန်ပေါ့၅ရက်နေ့မှာငွေကြေးလက်လာပါစီးပွားတိုးတက်မှုအားကောင်း၆ရက်နေ့ကမှန်းနာနဲ့လက်တွေ့ကွာဟမယ်၇ရက်နေ့မှာစတင်လိုက်တဲ့ကိစ္စမှန်သမျှထူးခြားတဲ့အကျိုးဆက်နဲ့တိုးတက်မှုတို့ကိုဖန်တီးရရှိစေလိမ့်မယ်တနင်္လာနေ့သောကြာနေ့စနေနေ့မွေးသူတွေရဲ့ကောင်းကျိုးပေးခြင်းကိုကြုံမယ်တနင်္ဂနွေဘုထုမွေးသူတွေဒုက္ခပေးတတ်တယ်တစ်လေကိုကနံကျိုးပေးတယ်အဝါရောင်ညိုရောင်ပြာရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပါအဝါရောင်ပန်းဝင်နေဖျားကတ်လူပူဇော်၍တူရာဆူတောင်းခြင်းဖြင့်ကောင်းခြင်းကံတွေရနိုင်ပါလေကျေးဇူးတင်ပါတယ်အသပတိနေမွေးသူအားလုံးမင်္ဂလာပါ2023 September မှာရပိုင်ခွင့်နေလဲဝယ်ပြန်ရမယ်ခရီးကိစ္စအစဉ်ပြေမယ်လူမျိုးခွဲအကျိုးပေးမယ်အရာဝင်းနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်အစဉ်ပြေမယ်။ဘဝကံတလန်းသစ်ပေါ်ပါမယ်။ဥတီချက်သစ်နဲ့လှုပ်ကြံခြင်းများကြိုးပေးမယ်။တရက်နေ့မှာရံနဲ့ရှင်ပြီးလှုပ်ရမယ်။တောင်ရက်ကပြဿနာတွေဖြစ်တတ်တယ်။နေ့၁၂နိုင်ကနေတနိုင်ခွဲတွင်သွာလာကြည့်ဆက်ရမယ်။နေ့ရက်နေ့ကတော့ထူးခြားသောကံပွင့်ခြင်းကြိုးပေးခြင်းရှိမယ်။ဒါပေမဲ့အနောက်ရက်ကိုတည်သွားစေရန်ရည်ရှိတတ်တယ်။နေ့တနိုင်ခွဲနဲ့သုံးနိုင်ကြသတိရှိရမယ်။၃ရက်နေ့မှာတော့ရှင်ပြိုင်မှုမှသမျှအောင်မြင်မယ်။၄ရက်နေ့မှာရံနဲ့ရှင်ပြီးမှအလိုပြည့်စုံမယ်။၅ရက်နေ့မှာပြိုရွယ်သူတွေစွန့်ဖွဲ့မယ်။မိကောင်းဆွေကောင်းထောက်ကူရ။၆ရက်နေ့မှာခီးကိစ္စအစဉ်ပြေမယ်။လူမျိုးကွဲအကျိုးပေးမယ်။၇ရက်နေ့မှာငွေကြေးလက်လာပါဥစ္စာဒနာဖွံ့ဖြိုးတိုးတက်မှုရှိန်ဝါမြင့်မယ်။တနင်္ဂနွေနေ့တောက်ချာနေ့စနေနေ့ဝေးသူတွေတပတ်တာအတွင်းမိမိကိုအထူးကြိုးပေးလိုက်မယ်။တနင်္လာနေ့ဇာသာပတိနေ့မွေးသူများကြောင့်စိတ်နှောင့်ရှက်တည်းတစ်မျိုးပြီးတစ်မျိုးဖြစ်တတ်တယ်။နေ့ခွန်ငါးကနန်းနေ့ကြိုးပေးတယ်။အဖြူအစိမ့်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါ။အပြာရောင်ဖဲကျိုးကိုအ
အမွေးနန္တာပြပြပြလူနဲ့ဆောင်ပါကျေးဇူးတင်ပါတယ်တောက်ချာနေမွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်သုံးခုနှစ်စက်တင်ဘာလကြီးတော်တွင်မှာရံများမဲ့တိုက်ခတ်များမဲ့မာနာနဲ့လက်တွေ့ကွာဟာမဲ့တပါးသူကြောင့်ကိုယ်ရွယ်ချက်တွေပြန်ရင်းချင်းစိတ်နှောက်ရှက်ဖြစ်ခြင်းဂတိကောင်းဖြစ်ခြင်းတွေကိုကြုံတွေ့နိုင်ပါတယ်တရက်နေ့မှာရာရာသတိထားမယ် အညာဆိုလွှဲနေတောင်ရက်ကိုတည်သွားစေအနေရှိမယ်နေ့ဆက်လက်နိုင်တဲ့တဏ္ဍာန်ခွဲတွင်သတိထားနေ့ရက်နေ့မှာတော့ကောင်းခြင်းဘက်ကိုဦးတည်လာတယ်ဒါပေမဲ့အနောက်ရက်မှာတဲ့အညာလေးတွေရှိနေတယ်အဲ့ရက်ကိုသွားစေအနေရှိတာကိုနေ့တဏ္ဍာန်ခွဲနဲ့သုံးနိုင်တွင်ဖြစ်နိုင်တယ်သုံးရက်နေ့မှာခီးကိစ္စလုပ်ငန်းကိစ္စဆောင်ရွက်သမျှအစဉ်ပြေမယ်လေးရက်နေ့မှာငွေကြေးကံကောင်းမယ် 9ရက်နေ့မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်6ရက်နေ့မှာတော့အလုံးစုံကောင်းခြင်းကံနဲ့တန်လန်းပေါ်မယ်9ရက်နေ့မှာခီးကိစ္စအစဉ်ပြေခြင်းတိုးတက်ခြင်းကြုံတွေ့နိုင်ပါတယ်ကြာသပတိနေဘုထုနေ့တနင်္လာနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့ငါနေ့မွေးသူတွေဒုက္ခပေးတတ်တယ်တင့်ငါကုက္ကနံကျိုးပေးတယ်အဖြူအစိမ့်မိကိုရောင်တော့ကိုတောင်းပြီး အလိုရှိရာကိစ္စဆောင်ရွက်နိုင်တယ်လက်ကင်ဝါပြုတထဲကိုအမွေးနန္တာပြပြပြီးလူနဲ့ဆောင်ပါကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်စက်တင်ဘာ1ရက်နေ့ရက်နေ့ဦးတည်ချက်ပြောင်းပြီးလောက်ကင်မှုတွေအစဉ်ပြေမယ်လူမျိုးခွဲအကျိုးပေးမယ်မိကောင်းဆွေကောင်းထောက်ကူရမယ်အကြံသင့်အောင်မြင်မယ်လူမျိုးခွဲအကျိုးပေးမယ်ချံကားခန့်ကိစ္စ အလဲလဲပြောင်းလဲဒီမှာဝင်ရောက်ပတ်သက်ပြီးဝေကြီးဥစ္စာဖွင့်ပြမယ်ကိုယ်တိုင်တွင်၎င်းမိသားစုတွင်၎င်းကိုယ်ဝင်းကျင်တွင်၎င်းပြပအချိုးပြမှုကံနေဖွင့်မယ်တရက်နေ့မှာပေါ်လာတဲ့ခွေရည်တွေကိုလက်တွေ့သုံးချပြီးအောင်မြင်နိုင်တယ်တောင်ရက်ကိုတည်သွားစဉ်အနေရှိတဲ့နေ့ဆက်လက်နိုင်တဲ့တဏ္ဍာန်ခွဲတွင်သတိထားနေ့ရက်နေ့ကလက်လာပါကံကောင်းခြင်းလက်ဖွင့်ခြင်းအလိုပြည့်စုံခြင်းတွေကိုကြ
ตนเองกวนเนี่ยซ้องไหนด้วยมายายาตริฐา 都是把对口前辈比老阿里面。家大不离的不图呢是你呢为主的刚就比的。等你个女的等你来呢为主的闹些比的的。你空口个男就比的。谁要比要米个要那个会比。老师也给啥上面吧。哎妈是你的。旁边个贵的。欧贵的下回比顺便来吧。俺娘跟比高年的也是他吧没。 Jesus, dear man.